Lisa was not being renewed upon you. Gogi, she ever amused me and you upon you. The name, the phone, the Google, then ready large toilet, the intertechnical Nico, Rashikune, Yadula Zadiani, the Yuda, Nitiku and it. The nature. Immediate Natakonia, another Shikune. Nothing in the Lama. The new Damiane, the Gua, the Yazu, Nanga Alugo, Mia Bayachen, Sei Chanda Chen. Cố ý cha mà trên để từ mình là pháo lệ ví dụ ra bà gì cháu ưu dọa như trả bộ sản lập như vậy đó đi cái này đi ở đây trái thì ra gì số ya quẹt đi đến trái mà gì ya như gì nè Tiga sapi ni yang jemput komiti juga, bukan di. Tiga tu terkait juga uji, hanya tu ni cai le. Tiga di cai di desa jima, jimpa le. Jima le. Tiga ni tu kuat le, tiga ni lah kau tu sebuah dah. Kerana aku tiada lagi. Look for Sepa Apasaka. Yoga to a true when you read on that one she go to there. Jesus came by John. Yoga Loga. Nếu thì như rằng nhà hạ, như đôi nhờ, cứ nên tự quyền, nên sợ nè, nên sống khi tâm hạ nhà mà, như đôi thì như rằng nhà ý, tâm hạ nhà, sát tăng hư nè, ở tên lúc ngoài nhà phụ, sẽ làm nhà, nhà đi ưu tú nè, kết quyền pháp nhà vụ, chỉ khẳng như, nhưng nhà vụ tâm hạ chế, làm nhà vụ ý cơ chế nè, anh đi chơi nhà, đi đâu chơi ra vậy? Chỉ để nhớ ra vậy thôi. Khi nhớ ra, bao nhiêu? Đối với chị ở đây đó, như thế này, nhớ ra nhà bao nhiêu? Cái gì nhớ ra, cái gì cũngไม่หา cái gì nhớ ra nhà gì, nhớ ra chuyện gì nè. The late Fundamia and that, a new Damia, Gumbik Kaya, the Yapita. Kinetic will take a move, a child of new Damia, your tunic again. Yijimu ya, Nisamu Badaya, they will give Jow, being new than hit the Kunigo, those are a new chỉ ba loại cái cho vậy, thứ chín là anh nhớ anh chỉ mà đấy, cái gì người ta講到gì nha,數據價值有多的，就講說點鐘開價的個叫，出去的時候要嘛，頭盔要當着可能顧慮，對，這些人家沒得顧慮過，要做拉薩的人呢嘛。तब मैं अति मातु के बारे ये राम यागो इतने लोग ने के कूले तो खुद ही गए तो सूट सीधी सूझी नहीं गए बारे ये ने मौका लामा ये को के लोग ने के कूले के ये लोग ने या आलूंगा
အပြီးမှပြုပြီးကျင်းပလို့ရှိပါတယ်ထို့ပြင်ဒီတည်းမျိုးသားနှစ်တစ်ခုလေးကိုတနိုင်ငံလုံးရဲ့ရုံးပိတ်ရဲ့အဖြစ်တရားဝင်အတိမပြုထားတဲ့အတွက်ဒီကြောင့်မြန်မာနိုင်ငံတော်တနိုင်ငံလုံးနဲ့လည်းသက်ဆိုင်နေပါတယ်ဒီမျိုးလိုကိန်းမျိုးသားများဟာလူမျိုးတစ်မျိုးဖြစ်ပြီးအပြောက်လူမျိုးတစ်မျိုးအဖြစ်ခြာဝရရပ်တည်ရှင်ကံလူစိတ်ရှိပြီးအခြားသောအမျိုးသားများနည်းတူခိတဲ့အညီအထက်ထက်မှသုတ်ပြည့်ပြည့်ကအပြန်အလှန်လေးစားအတိမပြုကြပြီးဒီချမ်းပါရစွာရှေ့တွဲနေထိုင်လူကြပါတယ်လူမျိုးတစ်မျိုးအနေဖြင့်ရှင်ကံပြည့်ပြည့်မှုအတွက်ဒီမျိုးသားတိုင်းမိမိတို့အမျိုးသားများရဲ့ကိုယ်သိက္ခာလက္ခဏာများဖြစ်တဲ့စာပေရင်းချင်းပုံရိုးရာဓလေ့နဲ့ထုံနှောင်းတင်လာများကိုထိမ့်သိမ်းပြီးမြင့်တင်ကြကြရမယ်တာဝန်ရှိကြပါမယ်အကြောင်းရင်းကတော့လူမျိုးတစ်မျိုးအနေဖြင့်ရပ်တည်ရှင်သန်နိုင်ခြင်းဟာလူမျိုးများရဲ့အမျိုးသားတဦးစီကမိမိတို့အမျိုးသားများရဲ့ဝိသေသလက္ခဏာဖြင့်ကိုယ်အင်္ဂါရများရည်ချင်းမှုရိုးရာဓလေ့နဲ့ထုံနှောင်းစင်လာများကိုမိမိတို့ရဲ့နေ့စဉ်အသက်ရှင်နေတိုင်းမှုမှာကျင့်သုံးပြီးစုပေါင်းထုံးသွင်းမြင့်တင်ချင်းကြောင့်လာဖြစ်နိုင်ပါတယ်အထူးသဖြင့်မိမိတို့နေထိုင်တဲ့သက်ဆိုင်ရာနိုင်ငံရဲ့သက်ရှိကိုခြေကဥပဒေအတွင်းမှာလည်းအတိအလင်းပြဋ္ဌာန်းခြင်းအမှားကခြင်းနဲ့အခွင့်အရေးများကိုဥပဒေနဲ့အညီဒီအထက်ကအပြည့်အဝအကောင့်တွေပေါ်ဆောင်ရွက်နိုင်ဖို့တောင်းလို့ဦးကြည်မှုအားပေးအားမြောက်မှုများရှိရမှာဖြစ်ပါတယ်ဒီရဲ့လူသားများရဲ့သမိုင်းတစ်လျှောက်မှာဖြစ်နေမှုအခွင့်အရေးပိတ်ပင်မှုများကိုခံစားဖြတ်ကျော်ခဲ့ကြရပြီးလူမျိုးအနေနဲ့ရှင်သန်ပြီးခွင့်ပြုတိုးတက်နိုင်ဖို့အတွက်မိမိတို့ရဲ့အမျိုးသားဝိသေသလက္ခဏာရများနဲ့ခွင့်ပြုတိုးတက်မှုများကိုအခက်အခဲကြားမှာမိလာမျိုးစုံအမျိုးကြီးစွာထိမ့်သိမ်းကာကွယ်မြင့်တင်ခဲ့ကြပါတယ်ထို့ပြင်ဒီမျိုးသားမှလည်းမိမိတို့ရဲ့အမျိုးသားကိုယ်အင်္ဂါကိုရများနဲ့အမျိုးသားလက္ခဏာရများကိုလေးစားတန်ဖိုးထားမှုနေပါလာခြင်းဒီလည်းဆုပ်ယုံမှုလက္ခဏာတရားဖြစ်ပါတယ်အခြေခံအကြောင်းရင်းတရားဟာမတူကွဲပြားလည်းရှိသောလူမျိုးတစ်မျိုးနဲ့တစ်မျိုးကြားအပြန်အလှန်အတိမပြုမှုနဲ့လေးစားမှုများမရှိသောကြောင့်ဖြစ်ပါတယ်။ဒါကြောင့်တရားများကြောင့်တရားမှုများအခွင့်အရေးခွဲခြားဆက်ဆံမှုများတစ်မျိုးနဲ့တစ်မျိုးကြားထိန်းမှုများဖြစ်သွားခဲ့တဲ့အတွက်လူမျိုးတစ်မျိုးနဲ့တစ်မျိုးကြားအစိုးရနဲ့နိုင်ငံသူနိုင်ငံသားများကြားဒီကိစ္စများကိုဖြစ်ပေါ်စေခဲ့ပါတယ်ဒီကိစ္စများကိုရင်းရသောနည်းတရားများသောနည်းဖြင့်မှန်မှန်ကန်ကန်ဖြစ်စေခဲ့ခြင်းမရှိခဲ့တဲ့အတွက်လွတ်လပ်ရေးရပြီးတဲ့အချိန်ကစပြီး
တိုင်းသားလူမျိုးစုများနဲ့လူများစုကိုကိုယ်စားပြုရည်တဲ့အစိုးရဂျာမှာလက်လက်ကပဋိပက္ခများဖြစ်သွားခဲ့ကြပါတယ်လက်လက်ကပဋိပက္ခအချိန်ကာလကြီးတစ်ဖက်နဲ့တစ်ဖက်ကြားမှာမုန်းတီးမှုယုံကြည်မှုများစိတ်နာကြည်မှုများကိန်းအောင်လာပါတယ်ထို့ပြင်အချုပ်သူအစိုးရရရဲ့မတရားပြည်ကျင်းမှုများအချုပ်သူကိုခပ်ပွားမှုအားနည်းမှုခွင့်ပြုမှုများကြာရောက်ခဲ့တဲ့အတွက်နိုင်ငံသူနိုင်ငံသားများလည်းဆင်းရဲတွင်လက်လာကြပါတယ်ချစ်ခင်ရပါတော့ကရင်မျိုးသားပေါင်းတို့ဂုဏ်တည်းဧည့်သည်တော်အမျိုးသမီးအမျိုးသားပေါင်းတို့ကရင်လူမျိုးဟာဒီပြည်တော်စုအတွင်းနေထိုင်ကြပြီးအခြားသောတိုင်းသားလူမျိုးများနဲ့အတူဒီပြည်နယ်တော်စုကြီးကိုပိုင်ဆိုင်တဲ့လူမျိုးတစ်မျိုးဖြစ်ပါတယ်ပြည်တော်စုရဲ့ဖြစ်ရတဲ့မှုဆုံးဖြတ်မှုငြိမ်းချမ်းမှုနဲ့ငြိမ်းချမ်းမှုများဟာမိမိတို့ကရင်လူသားများနဲ့လည်းသက်ဆိုင်နေပါတယ်ဒီကစုမြန်မာနိုင်ငံ၏ကာကြမဟာမိမိတို့ကရင်လူသားနဲ့ပြည်တော်စုကိုဝေချနေကြတဲ့နိုင်ငံသူနိုင်ငံသားအားလုံးရဲ့လက်ဝဲမှာတည်ရှိနေပါတယ်ဒီနေ့အချိန်မှာပြည်လူသားအစည်းအရုံးနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအနေဖြင့်အမျိုးသားတန်းတူရေးနဲ့ဘူပန်တဲ့သားဖြင့်ရရှိရေးအတွက်ကြိုးပမ်းနေကြပြီးအစိုးရနဲ့အပိခရဆဲကဒီလက်နက်ကိုင်ပြည်ပခါကိုဖြစ်ပေါ်စေတဲ့အခြေခံနိုင်ငံရေးပြဿနာများကိုနိုင်ငံရေးကြီးဖြင့်နိုင်ငံရေးစပွဲဝိုင်းမှာငြင်းညမ်းစွာဆွေးနွေးအဖြစ်ချရာဆောင်ရွက်နေပါတယ်အပိခရဆဲရေးဟာအမှန်တကယ်လိုအပ်ပြီးနိုင်ငံရေးပြဿနာကိုအဖြေရှာနိုင်ရပထမဦးဆုံးဆောင်ရွက်ရမယ့်ခြေလှမ်းတစ်ရပ်ဖြစ်ပါတယ်အပိခရဆဲရေးနိုင်ငံရေးပြဿနာကိုအဖြေရှာတဲ့နေရာမှာမတူကွဲကြတဲ့အမြင်များအခက်များအတားဆီးများစိတ်ခေါ်မှုများရှိနေပေမဲ့လည်းသက်ဆိုင်ရာတာဝန်ရှိသူများအနေဖြင့်တတိရှိမှုစိတ်ရှိသိက္ခာမှုအမျိုးမျိုးကြီးမားမှုနဲ့ခိုင်မာတဲ့တန်ဖိုးခံချမှတ်ပြီးမိမိတို့နိုင်ငံရဲ့အခြေအနေနဲ့လက်ရောညီထွေမှုရှိတဲ့လူဦးမှုဖက်လက်ခံနိုင်တဲ့နိုင်ငံရေးဖြစ်ကိုရှာဖွေပေါ်ထုတ်ပြီးအကောင့်တွေပေါ်ဆောင်ရဖို့လိုအပ်ပါတယ်အပြစ်ကရစေပြီးနိုင်ငံရေးပြဿနာကိုဆွေးနွေးအဖြေရှာလို့ရနိုင်ပါကဒီတွင်ဉာဏ်ရည်နဲ့ဒီမှာသာလုံးတလုံးကြားပါပါတယ်အဖြစ်ကရစေစပြီးနိုင်ငံရေးပြဿနာများကိုဆွေးနွေးအဖြေရှာလို့မရနိုင်ပါကဒီတွင်ဉာဏ်ရည်နဲ့ဒီဆောင်လို့ရနိုင်မှာမဟုတ်ပါဒီတွင်ဉာဏ်ရည်ကိုဒီဆောင်ပြီးမရပါလားတိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုများလည်းရရှိနိုင်မှာမဟုတ်ပါဒီတွင်ဉာဏ်ရည်ဒီတော်စုအသိရှိတိုင်းသားစီးလို့ရဖို့ဒီတော်စုဒီကခံရည်နဲ့အချုပ်အခြာအာဏာဒီကခံရည်လွတ်လပ်မှုတန်ဖိုးရမှုနဲ့တရားမျှတမှုကိုအခြေခံပြီးဒီမိုကရေစီအမျိုးသားတန်ဖိုးရနဲ့ကိုယ်ပိုင်ပြဋ္ဌာန်းမှုများကိုအာမခံချက်များအပြည့်အဝရှိတဲ့ဒီမိုကရေစီဖက်ဒရယ်စနစ်ကို
အခြေခံသောပြည်တော်စုကြီးကိုတည်ဆောက်နိုင်မှသာလျှင်အကောင်အထည်ဖော်နိုင်မှပါရမှာဖြစ်ပါတယ်ဒီလိုမျိုးရဲ့အတွက်မိမိတို့ပြည်မျိုးသားများနဲ့ပြည်တော်စုအတွင်းဒီချင်းနေကြရတော့နိုင်ငံသူနိုင်ငံသားအလုံးမှာတော့ဝရှိကြပါတယ်ဒီပုံချိန်တွင်ပြည်မျိုးသားရေးအတွက်ရပ်တည်လို့ဆောင်နေကြတဲ့ပြည်မျိုးသားအဖွဲ့အစည်းများကရှိလာမတူတဲ့အခမ်းအနားများတဲ့အသီးသီးရပ်တည်လို့ဆောင်နေကြပါတယ်ခေတ်ပေါ်တူနေတဲ့နိုင်ငံရေးအခြေအနေအရမတိကျစီရပ်တည်လို့ဆောင်၍မဖြစ်နိုင်တဲ့အခြေအနေတွေရှိနေပါတယ်ဒါကြောင့်ပြည်မျိုးသားအဖွဲ့အစည်းအားလုံးစီလုံးညီညွတ်မှုကိုတည်ဆောက်ကြပြီးနားလည်မှုအပြည့်အဝဖြင့်မိမိတို့ပြည်မျိုးသားရဲ့အကျိုးစီးပွားရှင်သာမှုမျိုးတိုးတက်မှုအတွက်ဘူပေါင်းလုံးဆောင်ကြရန်အထူးလိုအပ်ပါတယ်ထိုနည်းတူအခြားသောတိုင်းရင်းသားလူမျိုးစုအဖွဲ့အစည်းများနဲ့လည်းစီလုံးညီညွတ်မှုကိုရည်ရည်ဆောက်ကြပြီးရပြီးရထိုက်တဲ့လူမျိုးစုအခွင့်အရေးများနဲ့ဒီပြည်များရဲ့အတွက်ကြိုးပမ်းလို့ဆောင်ကြရလိုပါပါတယ်လူတူကွဲပြားရရှိကလူမျိုးများကြအပြာလာလေးစားအပြီးမှပြီးကြပြီး sorry ရတဲ့ရထိုက်သောအခွင့်အရေးကိုစုပေါင်းရယူခြင်းသည်လူမျိုးတစ်မျိုးနဲ့တစ်မျိုးကြားစီလုံးမျိုးရဲ့အခြေခံအကြောင်းတရားဖြစ်ပြီးဒီပြည်တော်စုတွင်ဒီကျင်းလေးခံရရှိသောနိုင်ငံတော်နိုင်ငံသားများအတွက်ငြိမ်းချမ်းမှုနဲ့ပုံစံတူတက်မှုရဲ့အခြေခံအကြောင်းတရားပဲဖြစ်ပါတယ်အရေးကြီးဆုံးအချက်ကတော့လူမျိုးတစ်မျိုးအဖြစ်ရှင်သန်ရည်တည်ပြီးလက်ဆောင်ပုံစံတူတက်နိုင်ဖို့အတွက်ဒီလူမျိုးတိုင်းဟာမိမိတို့အမျိုးသားများရဲ့ဂုဏ်အင်္ဂါလက္ခဏာရများကိုနေ့စဉ်အသက်ရှင်နေထိုင်မှုမှာကျင့်သုံးကာကွယ်ထိန်းသိမ်းမြင့်တင်ပြီးမိမိတို့အမျိုးသားဒီဘဝပုံစံတူတက်ရဲ့အတွက်ဒီမျိုးသားတိုင်းကဆောင်ရွက်ကြရမှာဖြစ်ပါတယ်အထူးသဖြင့်ဒီမျိုးသားသူနဲ့မောင်မယ်ဝင်ရအထူးသဖြင့်ဒီမျိုးသားသူနဲ့မောင်ဝင်များအနေဖြင့်မိမိတို့ကိုပညာရေးဖြင့်အပြည့်အဝကြိုးပမ်းတည်ဆောက်ကြရန်လိုပါတယ်အဲဒီကြောင့်ဆိုတော့ပညာရေးသည်ကွန်ပျူတာတက်မှုနဲ့အခြေခံအောင်နဲ့ဖြစ်ပါတယ်ရှိကြရပါတော့ဒီမျိုးသားပေါင်းလို့ဂုဏ်ကြီးရဲ့အဲ့ဒါတော့အမျိုးသမီးအမျိုးသားပေါင်းလို့ဒီနေ့ဒီမျိုးသားနဲ့တူဘွဲတော်နဲ့ဒီလေးရတောက်သစ်စားပွဲအခမ်းအနားကိုကြောက်ရောက်ပုံပြချီးကြတဲ့ကရင်မျိုးသားများနဲ့ဂုဏ်ကြီးရှိပုဂ္ဂိုလ်ကြီးညာအလုံးကိုတိုက်တွန်းအားပေးလူတာကဒီကရင်မျိုးသားနဲ့ကိုကိုလေးကိုအပေါ်ရသဘောမျိုးဖြင့်ဂုဏ်ပြုချီးမဟုတ်ပဲဒီနေ့မှစာရေးမိမိအမျိုးသားများရဲ့ဂုဏ်ကလက္ခဏာများရများကိုစုပေါင်းထိန်းသိမ်းပြီးကာကွယ်မြင့်တင်ကြဖို့တန်တိတ်ကခြားကြဖို့တိုက်တွန်းလိုပါတယ်လူတစ်မျိုးတစ်မျိုးကိုယ်ငါလက္ခဏာပြများနဲ့ပြည့်စုံပြီးအစဉ်ရှင်သာတိုးတက်နေသောလူမျိုးတစ်မျိုးအဖြစ်ဒီရဲ့မျိုးသားတိုင်းကပေါ်ထုတ်ပြသကြရလိုပါတယ်ထို့တူတန်ခါလူမျိုးအားလုံးနဲ့မြန်မာနိုင်ငံအတွင်းပြည်နေကြတဲ့
နိုင်ငံသူနိုင်ငံသားအားလုံးမတူကွဲပြားတဲ့ရှိသောယဉ်ကျေးမှုကလေးစရိုက်များနဲ့ဂုဏ်ဝင်သာလက္ခဏာရများကိုလေးစားအပြုအပြုပြီးပြည်တော်စုသွေးရှိတိုင်းဒေသလူမျိုးများအားလုံးနဲ့နိုင်ငံသူနိုင်ငံသားတိုင်းအခွင့်အရေးစီးပွားရေးမှုနဲ့ဒီဒီဉာဏ်ရေးအတွက်မိမိတို့ကြားရောက်ကန္တတွေတန်တိတ်တဲ့ခြားပြီးကျူးစာတည်ဆောက်ကြပါစေကြောင်းတိုက်တွန်းလိုရပါတယ်မိဂရုချုပ်အနေနဲ့ပြောချင်တဲ့နောက်ဆုံးပြောချင်တဲ့တစ်ခုရှိပါမနေ့ကကျွန်တော်တို့ဒီမျိုးဖွဲ့တာဥပ္ပစဘောကြီးရဲ့ချက်မျိုးရွာကိုကျွန်တော်တို့သွားခဲ့ပါတယ်ကျွန်တော်ချက်မျိုးရွာကြီးကားနဲ့ကျွန်တော်တို့သွားလို့မရဘူးဒီနေရာမှာကျွန်တော်တို့ကားဟိုတာဆန္ဒပြီးတော့ကျွန်တော်တို့မော်တော်ဆိုင်ကယ်နဲ့ကျွန်တော်တို့ဒီချင်းရဲ့ရွာကိုကျွန်တော်တို့ရောက်ခဲ့ပါကျွန်တော်လည်းမော်တော်ဆိုင်ကအနောက်ကနေပြီးတော့စီးပြီးလိုက်သွားတဲ့ပုံမှာလမ်းလုံးကခုန်သွားမော်တော်ဆိုင်ကကနေမပြုတ်ကြတာနည်းနည်းပဲဖြစ်အဲ့ဒါကြောင့်လို့ကျွန်တော်တို့ဒီလိုမျိုးကအစီအစဉ်ဥက္ကဋ္ဌဟောင်းစပါးကြီးရဲ့ရှင်းရကိုဒီစာနဲ့လမ်းကျွန်တော်တို့ကြည့်နေအနေနဲ့တမိုင်းကိုရှိတဲ့လမ်းကိုကျွန်တော်တို့ဒီစီယုံနေနဲ့ကျွန်တော်တို့ဖောက်လို့တောင်းယူဖောက်လို့သွားဖို့ကျွန်တော်တို့တလိကဆောက်ဒီစီစဉ်အပြီးရဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့တောင်းကနေကျွန်တော်တို့ထားပြီးတော့တောင်းတော့တည့်ရိုက်ပါမယ်နောက်ဆိုရင်ကျွန်တော်တို့ကမင်းရလို့အဲ့ဒါမော်တော်ဆိုင်ကနဲ့ခုံသွားမဟုတ်တော့ဘူးကျွန်တော်တို့ဒီတမိုင်းကိုရှိတဲ့ဒီလမ်းကိုကျွန်တော်တို့ဒီအဖွဲ့အစည်းနဲ့ဖောက်လို့ကောင်းမှဖြစ်ကြောင်းပြောကြရင်းနဲ့ဒီကိုချုပ်ပါလေ